ันนี้เอาเยบี้ก็คู่ซ่าซ่าจริงเยบี้ซ่ากันเลยอ่ะส่วนอันนี้ปฐมาตะคู่อ่ะเซนาชินปราหิตะเต็นน่ะตะมีมุญโญมุญโญเบกโกหลู่เลยมุญโญพี่รอตะคาอะคู่ดิลิ้นและปราหิตะเนี่ยต่วยไปแล้วมาญาณตรงญาณตรงพี่รอญาณอะล่ะบาเลยซ้ําวอกขึ้นมาไปต่อได้แบบอันนี้ใต้นามไม่แม่นอยู่อะล่ะพี่รอตะคาဒီဟာဟင်္ဒရာပဲလူတွေအဲ့ဒါစေတနာရှင်နဲ့နောက်အဒီပရဟိတပေါင်းအစုတွေနဲ့ပေါင်းပြီးတော့မှအဒီသွားတဲ့နေရာတွေကအုတ်ကန်သွားတယ်နောက်တစ်ခါဒီဟိုတနေ့ကငတိုင်းချောင်းနောက်ပြီးရင်ဒီကိုလာတယ်နောက်ဟိုကအရှိတကုံအရှိတကုံကျတော့စစ်ပင်အောက်နောက်တစ်ခါအရှိတကုံ14ဘက်မှာကျတော့အဒီဟိုလိုရေတို့ပါတော့ပဲလှူတာရှိတယ်နောက်ပြီးတော့တစ်ခါသွားတာကဟိုကရှိသေးတယ်မိုးညိုဘက်မိုးညိုဘက်ရဲ့ဟုတ်တယ်မုံညိုရဲ့ပကိုးရဲ့အဲ့အဲ့ဒါလေးသူထမင်းဟင်းချက်တာလည်းလုပ်တယ်ဆန်စီစာအဲ့ဒီဟာမျိုးတွေလည်းလုပ်တယ်အများကြီးပေါ့ဒီကဘလောက်တက်တာလဲဆိုတော့ပေတော့နားမလဲဘူးနော်အဲ့လိုဟိုနေတဲ့ခါကျတော့ကျွန်တော်တို့အိမ်ဒီဘက်ကျတော့အနေဘက်ကျတော့မြုပ်တယ်မြင်းဘက်ကျတော့မမြုပ်ဘူးအဲ့လိုမြင်းနဲ့အိမ်နေဝိုင်းပြီးကိုတောင်းမှပြလိုက်နေပေါ့အဲ့လိုနေရတယ်ဒီခဏကွာဒီလောက်ရှိတယ်အရှင်းမသိလေအေးအရှင်းမလေမဟုတ်ပထမတော့ကတော့အဲ့စနေတနင်္ဂနွေညတော့လူမမီတော့ဘူးယောက်သားလေးတော့လက်တဖောင်ကြည့်တယ်အရှင်းမလေမမီတော့အခုအခုလာမှရှိုးရှိုးကဒီရောက်တယ်အဲလာလူရတဲ့အကြောင်းရင်းကတော့ကျွန်တော်တို့ဒီအေယော်ရီတိုင်းတွင်းမှာကတော့မြည်ရည်ကြီးမှုဆိုတာကတော့အေယော်ရီနဲ့မြည်ရည်ဆိုတာကတော့မစိမ့်ပါဘူးဒါပေမဲ့ဒီနှစ်လိုကာလမျိုးမှာနှစ်စဉ်နဲ့မတူပဲတမှုထူးခြားစွာအထက်ကရည်ရည်ကြီးမှုတွေနဲ့အောက်မှာပြန်ပြီးတော့ကြီးလာတဲ့မှာပြည်သူလူထုတွေဒုက္ခရောက်ကြတဲ့နေရာမှာမူတည်ပြီးတော့ကျွန်တော်တို့နေမြေခံရကြေးတွေကျွန်တော်ဌာနဆိုင်ရာကြီးကြီးမြတ်နဲ့ချိတ်ဆက်ပြီးတော့ပြည်သူတွေဒုက္ခရောက်နေတာလေးတွေကိုတတတအားပါဝင်ကူညီပြီးတော့ဖြေစွမ်းလှူဒန်းပေးတဲ့ပွဲလေးဖြစ်ပါလေခင်ဗျ။အဲရွာချင်းတွေကတော့ဒါကျွန်တော်တို့ကငွေမွေးချမ်းပေါ့ဆိုလည်းမမောင်းဘူးနော်။ဒီရွာကတော့ဒါအခုလက်ရှိအမတို့ဒီဘက်မြင်နေရတော့ဒါ AR မြေကြောင်းကြီးမှာဒါကြံခဲ့တဲ့29 28မှာမြေတတ်မှတ်ရတဲ့ကြော်လုံးကြီးကြီးသွားလို့ဝဲထိုးပြီးတော့အင်ဂျင်18လုံးလောက်ပျို့ပြက်ပြီးပါသွားတဲ့ဒီနေရာတွေပါပေါ့။အခုဒီမှာကြံခဲ့တဲ့နေရာတွေကတော့တစ်ပင်တွေပါပျို့ပြက်ပြီးတော့ပါသွားတဲ့နေရာလေးပေါ့နော်။အဲရွာကမှာရှိတဲ့ဒီဘေးနားမှာတာဘေးမှာနေတာတော့အားလုံးကတော့မိသားစုတွေကတော့လက်လုတ်လက်စားသမားလေးပါပဲခင်ဗျာအဲ့ဒီခုနတန်းလောက်ရှိမှာပေါ့နော်ခုနတန်းလောက်ကလေးရရင်ကြက်ချင်းကြီးလောက်တော့အဲ့ကလေးရရင်လူတွေကူညီကျင်တဲ့ဟာအဓိကတော့ကူညီကျင်တာပေါ့နော်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်လမ်းမသိလို့လာမင်းရင်လည်းကူညီလိုက်တာပဲအဲ့ဒါမှမဟုတ်ရင်လည်းတခခုကူညီလေးလို့လာတောင်းရင်လည်းပေးလိုက်တာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့လူတိုင်းရောနေအများတန်းဟိုနောက်ဆုံးကငွေချင်းတွေပစ္စည်းဝယ်ကျင်တယ်ငါတို့သွားမဝရအောင်ဆိုလဲဝယ်ပေးလိုက်တာမျိုးဝါစားဒါလည်းကူညီတာတခုပဲလေဆိုအဲ့လိုမျိုးနဲ့ကူညီခဲ့တာနောက်ပိုင်းကျတော့လူအများအတွက်ဆိုတော့အခုကတော့မရှိစင်းရဲ့သားကိုလှူတာပုံများတာပေါ့ဘာဆိုတို့တွေတနေ့အခုခက်ကအရန်ခက်ခဲနေပြီဆိုတော့တို့လှူဖို့တို့တော့ကိုပေးလိုက်ရင်တို့နည်းနည်းလေးရလဲနည်းနည်းလေးအဆင်ပြေတယ်ဟုတ်တယ်မလားအဲ့လိုမျိုးလေးလှူတာနောက်စေယုံကြီးမှလည်းပဲအန်တီကအခုကရန်ကုန်စေယုံကြီးမှဆိုရင်အခုဥပမာခွဲစိတ်တဲ့ဟာမျိုးတွေကြရင်ခွဲစိတ်တဲ့ကုန်ကြစိတ်မရှိဘူး free ဖြစ်တဲ့အတွက်ကြောင့်မလို့ခွဲစိတ်တဲ့ပစ္စည်းမျိုးတွေကြရင်အန်တီကုန်လှူတယ်အဲ့လိုမျိုးလင်းလင်းနဲ့ကတော့တို့ညီညီမလေးအဲ့လိုမျိုးတော့အန်တီကဟို Facebook တောင်းရင်းနဲ့တို့တွေနဲ့တည်တယ် Bright တက်လုံနေရင်တို့တည်တယ်ဆိုတော့အဲ့ခါမှာတို့ဘာတွေလှုပ်ချင်လဲဆိုတော့ပြောတဲ့ခါမှာကြောက်ကိုလုံနိုင်တဲ့ခါကျရင်ညဝင်ပြီးလှုပ်လိုက်တယ်လှူလိုက်တယ်ပေါ့နော်အဲ့လိုမျိုးတွေတော့ရှိတယ်ဒီပြင်အဖွဲတွေလည်းပဲအဲ့လိုပဲဟိုဂရုဏာကမ်းလက်များတော့ဂရုဏာတွဲလက်တို့အဲ့ဒီဖွဲတွေနဲ့လည်းအန်ဒီလှူတယ်နောက်ပြီးတော့တခါလှူတာတော့တော်တော်များတယ်ဒီနေ့ကတော့ဆန်ပါတယ်စီပါတယ်နောက်တခါငပီတောင်းတို့လက်ဖက်တို့အစင်းစင်းစားလို့ရတယ်ဟာနောက်ချင်းမောင်ခမင်းနေလုံးရတာပါတယ်။နောက်အန်ဒီတငယ်ချင်းတွေလှူတာတော့ကြက်တော်နေအာလူတွေအားစအကုန်ပါတယ်။ရှိတယ်ဆိုတာဆရာမရေကျွန်တော်တို့ဒီကနေအုတ်ကြီးကနေပြီးတော့အဲ့ဖုံးချောင်းပို့ပေးတယ်။ပို့တဲ့အမှ3ရက်ပေါ့။ညာကအိမ်နေပေါ်တဲ့ချိန်ညာပြန်ကြတာပေါ့။ကျွန်တော်မနေ့ကမှပြန်လာတာ
ไอ้นี่ปอลาซื้อเปลี่ยนน่ะโชจิพยามาตะนี่ยาเลยมาช่วยบาเลยลุกขึ้นนี่เลยโดคักๆชื่อแล้วสรุปอะลูกว่าซ้ายตาวันนี้ตะคว่ายောက်ตาบ่ไอ้ตะคว่ายောက်ตัวไอ้ช่วยซ้าล่ะบ่เอามาเว้ยซ้าไปคู่จ๋ายောက်ตัวแล้วไม่ได้อะไรลุกขึ้นนี่ทําเม็ดดอกเลยหลู่เลยจาซันจอเลยหลู่เลยอะล่ะซ้าอ่ะอ้าวซะมะนึกน่ะไม่ผิดน่ะจาพี่มะนึกก็ดีนิดๆชื่อว่าอีบ่อ่ะมะนึกก็แล้วว่าถ้าลุซื้อแล้วมะนึกก็ชื่อแล้วก็ดินี่ไม่มีบ่ไม่มีมะนึกก็อยู่แล้วไม่มีโชว์ channel นี่มาซื้อซื้อดูบาเหมยกอะคือตัวนี้ดิละกว่าชื่อเออเออเอาจ้ะมะนึกก็แล้วสารุดินี่เองเราดินี่นี่เนาะเอ็มมอร์ก็หนีดูยาเลยนี่เนาะอ่อบ้านซื้อหนีอ่ะงาดิจะต้องอนิจไปဖြစ်บ่อะยินนี่เยจีมุเนี่ยมาล่ะဆိုတော့ကျွန်တော်2016เยตက်ခဲ့တဲ့ญาติรู้နေท้าကိုเปลี่ยนหมี่ตะหลอกผิดตัวไปครับเนี่ยเราดีโลမြေจีมุနေท้าကကျန်ခဲ့တဲ့2016ခုနှစ်မှာတချိန်ဖြစ်ပေါ်ခဲ့ပါတယ်အဲ့ရေတိုင်းဝင်ဖြစ်ပါလေဒါနဲ့ရာသီဥတုကြောင့်ပျက်စီးဆုံးရှုံးမှုကတော့ဒီနှစ်ကနည်းနည်းလေးပုံများမယ်လို့ကျွန်တော်ခံမှန်းမိပါခင်ဗျအဲကျွန်တော်တို့ဒီမှာကတော့စတင်ပြီးတော့ကျွန်တော်တို့အထက်ညာဒေသပေါ့နော်ဟိုမြေကြီးနားမှာစပြီးရေတွေကြီးပြီဆိုတဲ့ကောကျွန်တော်တို့အေရီတိုင်းဒေသသည်တို့အထက်ကနေပြီးရေတွေပြန်ကြလာမဲ့အချိန်ဒီတပတ်10ရက်ဆိုတဲ့အတိုင်းအတာတစ်ခုရှိပါတယ်ဟိုဘက်မှာရေတွေတကုန်ကြီးနေကြပြီဆိုရင်ကျွန်တော်တို့အောက်မှာရှိတဲ့နယ်မြေတွေကနေပြီးကြိုတင်ပြင်ဆင်မှုတွေလုပ်ရပါတယ်ကျွန်တော်မြေကြီးမှုတွေလုပ်ရတာကတော့ကျွန်တော်တို့ပြီးခဲ့တဲ့9လပိုင်း18ရက်နေ့လောက်တည်းကကျွန်တော်မြေကြီးနားဘက်မှာရေကြီးမှုတွေဖြစ်ပေါ်လာတဲ့အတွက်ကကျွန်တော်တို့ဒီအေရီတိုင်းထဲမှာရှိတဲ့သက်ဆိုင်ရာဌာနဆိုင်ရာဘေးစီမံလူငယ်ပြန်နေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့ကျွန်တော်နယ်မြေကန်ရေကြီးအုပ်ချုပ်မှုများရေကြီးအပိုင်များကိုလိုက်လံပြီးတော့လှုပ်ဆောင်မှုတွေကြိုတင်ကာကွယ်မှုတွေလည်းကြိုတင်ပြီးတော့ကျွန်တော်တို့ဌာနဆိုင်ရာနဲ့ချိတ်ဆက်ပြီးတော့အကူအညီဆောင်ရွက်ခဲ့ပါသေးတယ်ခင်ဗျ